ရှင်D9 ဖြစ်ပါတယ်ရှင်စင်ကဒီနေ့ပေါ့နော်ရှေ့ဗီဒီယိုမှာဒါတက်ပဲရွေးအခြေခံတွင်နည်း D8 ထိတင်ခဲ့ပြီးဒီနေ့ကတော့ D9 လေးပါဒီနေ့ကနေစပြီးတော့မှပေါက်သေးရှာနည်းလေးတင်ပြီးမှဖြစ်ပါတယ်ရှင်ကဲဒါဆိုလို့ရှင်တော့ရွှေမှာဆိုလို့ရှိရင်ဒါ16ပဲ15ပဲ14ပဲနှစ်ပြည့်စတဲ့ပြည့်ပေါ့နော်အဲ့လိုမျိုးရှိရရှေ့ရဲ့ထဲမှာဒီ16ပဲအခောက်တို့မီလီတို့ဒီဒါနေ့စဉ်ထွက်နေတယ်ဒီနေ့ရွှေစင်ဘလောက်လဲဟေ့ဆိုတာဒီဒါအခောက်တစ်ချက်သားစင်းလုံး16ပဲတစ်ချက်သားစင်းလုံးမီလီတစ်ချက်သားစင်းလုံးဖြစ်ပါတယ်ရှင်ဒါကြောင့်မို့ရွှေစင်တော့16ပဲကိုရှာစရာမလိုတော့ဘူး16ပဲတစ်ချက်သားစင်းလုံးနေ့စဉ်ထွက်လို့ပါကဲဒါဆိုရင်ရွှေစင်တို့ကပေါ့နော်16ပဲပြီး15ပဲဒီဂျက်တာဈေးနှုန်းကိုရှာမှာဖြစ်ပါတယ်15ပဲဒီဂျက်တာဈေးနှုန်းဒီဒါ15ပဲဒီဂျက်တာဈေးနှုန်းပေါက်ဈေးကိုမရှာခင်ပေါ့နော်ရွှေစင်က15ပဲရွှေ quality ဘယ်လိုရလာလဲဆိုတာလေးကိုတိကျပြောပြရမှာဖြစ်ပါတယ်ရှင်ကဲဒါဆိုရွှေစင်တို့က15ပဲရွှေရအောင်ဘယ်လိုလုပ်မလဲဆိုရင်ဒါအခောက်ပေါ့နော်အခောက်အတုံးဒါကြီးကအခောက်တုံးကြီးဖြစ်ပါတယ်ပြူဝါကိုတန့်စင်ထားတဲ့ရွှေဖြစ်ပါတယ်ရှင်အခောက်ပေါ့နော်ဒီအခောက်တုံးကိုဒါတစ်ချက်သားယူလိုက်မယ်ရွှေစင်တို့ဒီမှာ16ပဲလို့ရေးထားတယ်တစ်ချက်သားမှာ16ပဲရှိရတဲ့ရွှေစင်16ပဲပေါ့နော်တစ်ချက်သားနဲ့16ပဲနဲ့အတူတူပါပဲရှင်ခေါ်ဝယ်ပြောင်းထားတာပါ၄ချိန်ရအတူတူပါပဲရှင်ကဲဒါဆိုရှင်ကဒီအခောက်တုံးပေါ့နော်အခောက်ထဲကနေပြော16ပဲအလေးချိန်16ပဲအလေးချိန်နော်ပဲရီမဟုတ်ဘူးအလေးချိန်16ပဲယူလိုက်မယ်ဒီမှာဒီအလေးချိန်ဒါရဲ့16ပဲရှိရထားတာမှာနော်အလေးချိန်ယူလိုက်မယ်ပြီးရွှေမဟုတ်တဲ့တခြားတထုတွေ့ရလားရှင်နော်စံနဲ့လေရေးထားတယ်ဒီမှာအလွိုင်းလေးပြထားပါတယ်ရွှေမုံတဲ့တစ်ချက်တက်တူကိုတပဲရောလိုက်မယ်အလေးချိန်တပဲရောလိုက်မယ်သူတို့နှစ်ခုကိုပေါင်းလိုက်ရင်18ပဲဖြစ်လာပါတယ်ရှင်ဒီမှာ15ပဲရွှေ quality ရပါပြီအလေးချိန်က18ပဲရသွားတယ် quality နည်းနဲ့ပြောရမယ်ဆိုလို့ရှိရင်15ပဲရွှေအတုံးကြီးဖြစ်ပါတယ်ရှင်ဒါကတော့အလေးချိန်ကတော့18ပဲ quality ကတော့15ပဲရွှေအတုံးကြီးဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ပေါ့နော်ရွှေတို့က16ပဲနဲ့အခောက်16ပဲနဲ့ရွှေမိုးတဲ့တစ်ချက်တူတပဲရောလိုက်လို့ရှိရင်ဒါ15ပဲ quality ရပြီ18ပဲရပြီပေါ့နော်ဒါကြောင့်မို့ရွှေစင်တို့ကပေါက်သေးချတဲ့နေရာမှာ16အစား16အမြောက်အခောက်ပေါက်သေးဆိုပြီးမှပုံနေနည်းလေးရှိပါတယ်ရှင်အခောက်တစ်ချက်သားပေါက်သေးလေးဖြစ်ပါတယ်ဒါလေးကတော့လေအဲ့ဒီအတွက်ရွှေစင်ပြောချင်တာကပေါ့နော်16အစား16ဘယ်ရလာလဲဆိုလို့ရှိရင်ရွှေစင်တို့ကအပြင်ဆက်မို့လို့ဒီပုံနေလေးနဲ့သုံးတာဖြစ်ပါတယ်နော်16ရဲ့အထက်ကိုပေါ့နော်16ရဲ့အထက်ကိုနောက်ထပ်တစ်ပဲစိုက်နေတာဖြစ်တယ်လို့ရွှေစင်တို့ကဒီမှာ15ပဲဒီ16ပဲနဲ့အခောက်16ပဲနဲ့ပေါ့နော်ရွှေမိုးတဲ့တခြားတို့တပဲရောထားတာမို့လို့18ပဲဖြစ်သွားရတဲ့ရွှေနော်အဲ့18ပဲကြောင့်မို့15ပဲဖြစ်နေလို့ဒီနေရာမှာ18ဆိုပြီးစားတာပါနော်16အစား18မှာဒါဆိုရင်အမြောက်အခောက်တစ်ချက်သားပေါက်စီအခောက်တစ်ချက်သားပေါက်စီဘယ်ရလဲဆိုရင်ရွှေနော်နေတိုင်းထွက်နေတဲ့ဈေးဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်လုံးကြည့်ရအောင်16အစား18အမြောက်အခောက်ပေါက်စီကိုရွှေစင်ရတာဥပမာလေးအနေနဲ့ပေါ့နော်ဥပမာအနေနဲ့ဒါ380နဲ့ထားပေးထားတာဖြစ်ပါတယ်ရှင်ဒါဆိုလို့ရှိရင်တွက်လိုက်မယ်ဆိုလို့ရှိရင်ဒါ80နဲ့မှ9သိန်းနဲ့85တိန်းနဲ့ဒါ2000နဲ့9000နဲ့မှ400ရရှိတာဖြစ်ပါတယ်ရှင်ဒီရလာတဲ့ဟာဒီဒါ15ပဲရဲ့တစ်ချက်သားပေါက်ဈေးဖြစ်ပါတယ်တစ်ချက်သားပေါက်ဈေးဖြစ်ပါတယ်ရှင်တကယ်ဒါဆိုလို့ရှိရင်ရွှေစင်တို့ကပေါ့နော်ရွှေစင်ပြောချင်တာဒီနေရာမှာကိုရှိမှာ15ပဲရွှေရှိရဆိုလို့ရှိရင်ပေါ့နော်အယောင်းဝယ်လုပ်တယ်ဆိုလို့ရှိရင်တစ်ချက်သားပဲရှိတစ်ချက်နဲ့4ပဲရှိတစ်ချက်4ပဲနဲ့5ရွေးပဲရှိဒါပေါက်ဈေးဆိုတဲ့နေရာမှာ15ပဲကြီးဖြစ်တဲ့အတွက်ကိုယ့်ရဲ့ရွှေအယောင်းဝယ်လုံးမဲ့ဟာ15ပဲကြီးဆိုရင်15ပဲကြီးရဲ့ပေါက်ဈေးလေးကိုဒီနေရာမှာအစားတွင်းပြီးတော့မှတွက်လိုက်မယ်ဆိုလို့ရှိရင်တွက်တက်သွားပါပြီလို့ယုံကြည်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်